ပြိုလိုက်ဆိုင်ကိုကြည့်ရှုနေကြတော့ပြည်တွင်းပြည်ပမှာခုနှစ်သာသမီရဟန်းရှင်လူပြည်သူအပေါင်းတို့ဘေးခတ်သိမ်းရခတ်သိမ်းတောကခတ်သိမ်းတွေကင်းဝေးနေပြီးကျမ်းမာချမ်းသာကံကောင်းလူတရပြည့်စုံ၍နိဗ္ဗာန်ကိုရကြပါသည်ဗျာ။ယခုခရစ်တက်လက်2022ဇူလိုင်လရောက်ရှိလို့လာပါပြီ။ယာဒီဆက်ဝင်းတို့ဒီဆက်ကမလတ်ဒလဇက်ပြောင်းလဲလို့နေပါတယ်။တရှိတတ်မဲ့အလုံးအားလဲဖြစ်ချင်းပြက်ချင်းနဲ့တောင်းနေတာအဲ့ဒါလို့ဖြစ်ပြက်ပြောင်းလဲလာတဲ့ကံကြမ္မာကိုကျွန်တော်တို့နခဘီရင်အတိတ်နမိတ်ဆိုင်ရာကံကြမ္မာပညာရတုနဲ့အပြည့်စုံမဟုတ်တောင်ရိပ်ဖန်းတန်ပန်းနဲ့85ရာခိုင်နှုန်းလောက်တော့ကြည့်လို့မြင်လို့ရရှိပါတယ်ဒါကြောင့်သိမြင်ရရှိတဲ့ကံကြမ္မာပညာရနဲ့ဆန္ဒရာဒီဘွားကြီးရဲ့ကံတရားကိုပြောပြပေးမှာဖြစ်ပါတယ်ပြိတ္တာရာဒီဘွားကြီးဆိုတာအောက်တိုဘာ24နိုဝင်ဘာ22ကြားမှာမွေးဖွားသူတွေဖြစ်ပါတယ်ဒီရာဒီဘွားကြီးကယခုကာလမှာရှင်ပြိုင်ဖြည့်ဆူရွေးချယ်ရတဲ့ကိစ္စတွေအားပြိုင်ရတဲ့ကိစ္စတွေနေရာတိုင်းမှာပေါ်နေတယ်ရေရှိကောင်းသားမဲ့အလုပ်ရာသူအဆက်အသွယ်အခွင့်အရေးတွေလည်းပေါ်နေတယ်။ကြားမာရေးကောင်းမယ်။ရွေးချယ်ခံရမယ်။အလုပ်မရှိရင်အလုပ်ရမယ်။အလုပ်ရှိရင်ယာတူးတူးအလုပ်တူးမယ်။အိမ်တောင်မရှိရင်အိမ်တောင်ရမယ်။အိမ်တောင်ရှိပြီးရင်တာသမီရမယ်။အလုပ်ယာတူးချမ်းမြေစီးပွားတွေတိုးတက်ပြီးအင်တာဗျူးတွေစာမူးဝဲတွေလုပ်ရလိမ့်မယ်။အဆင့်မြင့်တိုးတက်မှုတွေကြုံရပါလိမ့်မယ်။ဥတီရအချက်တွေအောင်မြင်သလိုမတူညီတဲ့လမ်းကြောင်းကအောင်မြင်မှုတွေရရှိဖို့ရှိပါတယ်။နိုင်ငံခြားသွားဖို့ရှိတော်လဲအောက်တိုဘာပြီးမှသွားရင်တော့ပူကောင်းပါလေအရာရာကံကောင်းမှုဒီကာလမှာအဖြူရောင်ကြည်ပြာရောင်ခရမ်းရောင်အသားရောင်အရောင်နုနှစ်မျိုးသုံးမျိုးရှိတဲ့ရောဆက်တဲ့အရောင်တွေဝှက်ပါအမဲအနက်တွေရှောင်ပါထီထိုးဖို့ခွန်တုံညတုံညခွန်နှလုံးကြိုင်ပြီးထိုးပါအရာရာကံကောင်းမှုမိဘဆရာခင်မွန်းကြီးဆရာပူဇော်ပြီးကျင်းကတရိษံနေလွတ်တာတွေကျွေးတာတွေလောက်ပါဖျားစီတီတီမှာနေဘူးကန်ကြောက်ပြားအတွက်ငွေလှူပေးပါမဖြစ်မနေငွေကြေးအကြက်တဲရှိတယ်ငွေကြေးတွေလူတယ်ဆိုရင်တော့ကိုတတ်နိုင်တဲ့လူကအလူကန်ဘုံတစ်ခုလှုပ်လို့ပဲဖြစ်ဖြစ်ဝယ်လို့ပဲဖြစ်ဖြစ်ဖျားစီတီမှာသွားလှူပေးပါမတတ်နိုင်တဲ့လူကစုဘူးတဘူးအိမ်ရဖျားမှာထားပြီးမရှိရှိတဲ့ကြားတွေကနေ့တိုင်းအဲ့စုဘူးတဲ့ကို1000 2000 100 200 1000 2000ထဲ့ပါဖရာတရားတန်ခါရန်နာ3ပါးတဲ့သာသနာကိစ္စများအတွက်လှူရန်ဆိုပြီးထဲ့ပါအဲ့တိုင်း9ရက်ပြည့်အောင်လုပ်ပါ9ရက်တည်းမှာလူအပ်တဲ့ငွေကြေးပြည့်စုံသွားပါလိမ့်မယ်ဖြူလိုက်ဆိုင်ကိုကြည့်ရှုနေတဲ့ပြည်တွင်းပြည်ပပိဋကအားလုံးတောကခတ်သိန်းအပုခတ်သိန်းတောင်းတဆန္ဒမကောင်းမှုမှန်သမျှကင်းငြိမ်းပြီးကောင်းကျိုးဆန္ဒမှန်သမျှပြည့်ဝ၍နိဗ္ဗာန်ကိုရပါစေလို့မေတ္တာပို့ဆုတောင်းလိုက်ပါတယ်ခင်ဗျာ